အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ကွန်မန်တေတာအနေနဲ့တက်ဆက်ပြခြင်းနဲ့တော်ဝပွဲတော်နေ့တပွဲရတော့ထွန်းထွန်းမင်းနဲ့ဒေါနာအောင်တို့ရဲ့တွေ့ဆုံပွဲဖြစ်ပါတယ်ဆိုတော့ထွန်းထွန်းမင်းအားလုံးသိကြမှာလို့ထင်ပါတယ်နော်အခုမြန်မာအလွတ်တန်းချက်မြအဟောင်းပေါ့နော်ဒေါနာအောင်ကတော့တွင်းမြောင်နဲ့ခက်ပြန်ဖြစ်ပြီးတော့တော်တော်လေးကိုမာကိုမင်းနဲ့တော်ဝပွဲပေါ့နော်ဆိုတော့တွင်းမြောင်နဲ့ရှင်မြန်ခေပူပြီးတော့တွင်းမြောင်တော့သူကိုရှုံးခဲ့ပေါ့နော်ဆိုတော့ထွန်းထွန်းမင်းနဲ့ဒေါနာအောင်ရဲ့ဒီစုံပေါ်လေဦးစုံလိုက်တူကိုကြည့်ရှုခံလိုက်ရအောင်နော်တက်လာတော့ထရုံးမင်းပေါ့နော်အဲ့တော့ထရုံးမင်းကမူတုံသားကလပ်မှာပဲဆိုတော့ဒေါနာအောင်ဝါဆူကလပ်ဝါဆူဆိုတော့ဖြန့်သွေးလို့ကလပ်ပေါ့နော်ရောမန်ပရမကြီးစားနဲ့ထရုံးမင်းအောက်ဆီဒင်ကနေနဲ့ကန်နော်ဟိုဝိကာရိုတော်လေးကွာမဲပုံမယ်နော်ကိုယ်လေးကွာရစ်လေးကွာနော်တပါတော့ဒေါနာအောင်ကတော့တပါရှင်းအောင်နော်ထွန်းမင်းဘယ်ဝိုင်လက်တီတီဘယ်ထွန်းအောင်လေးပါနော်ထွန်းမင်းကွန်မန်ဒေးရှင်းကောနော်ဟိုရကိပြ1 2 12လုံးနေထိုးရနော်လူတီထိုးချက်ကတီချက်မှုရှိပြီးပေါ်ပါလေပြင်းနေနော်ဖွင့်လိုကေရက်ကူဖြေနော်လိုကေထွန်းအောင်လေးထိုးရနော်ကိုမျိုးပြေကန်အော်ရင်းချီနေနေနော်ခဏချိန်မှာနေတော့နည်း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 ကြောက်လာနော်ထုံးမင်းတက်ပြီးထိုးကြရအောင်ဦးပိုလီကိတဲ့ပြင်းနေနော်ဟောက်ရမ်းပါပဲနော်ကိုမျိုးလက်ဖူထိုးတယ်ထွန်းမင်းနင်းချေအကျုံမှာ ਨੇ ဘောင်းလိုက်တက်ခွက်တွေဝင်တာနော်သူနင်းချေပြီးဘောင်းလိုက်ချက तो कौन है टाइटल रूम में तुमने पहना पहलू नहीं छुए ना ओ छुए ले ကျွန်တော်ကိုတို့ကြောက်ပါနော်ကျွန်မပါဝါပူတာတော့နင်းချေနင်းချေအဓိကထားပြီးတော့နင်းရောနင်းချေကျုံလဲခေါင်းတိုက်ချက်ကလာတော့ရောမပြမချိုပြီးဆုံးမပါနော်ဘူးသူကျစီစားပါဘီဟုတ်ကဲ့လူကြီးတွေပြင်းနော်ကျွန်တော်နောက်တက်ပါမယ်
ဖွာလည်းကွာနော်ထရိုမင်ဖွာပူတိုင်နော်တွန်းအောင်လို့ဆိုရင်လူကတိကနဲ့လက်ဖူးလေးဆိုရချင်ရနော်ဟိုတေဘူတီဖူးတတဲ့ပဲနော်တွန်းအောင်ဝင်ပွဲတော့ကြံ့နော်အင်းနှစ်ယောက်လုံးစီဝံအပြင်မှာရောက်တဲ့သူပွဲကတိတ်နေနဲ့ရှင်မြန်ခဲ့ကြနော်ထုံးနဲ့မှတ်နေရည်နော်ဆိုထုံးနဲ့နည်းနည်းစနားရည်ဆိုတဲ့နော်ဟိုဝင်မှတစ်ချက်ဆိုရက်ဆိုဆိုတော့တည်နော်တိပ်နဲ့ဘယ်မှာလဲထုံးနဲ့အဲ့လိုပဲဟမ်စနားရည်ဆိုရက်ပါဝင်တစ်ချက်မှားတယ်ဒီတော့ဝင်နိုင်တယ်တော့လေအဲ့လိုပဲခံရတယ်နော်ခုနကကြောင်ရွှေရှဲ့ချီအူအူဘရနောလည်းမာတယ်နော်ရောင်းတူတက်ချီလေးပြဆုံးပါပြီဒီစမနာထုံးမဲ့အမှတ်စဉ်အခြေခံနဲ့အခြေခံထိပြန်ထိတော့နော်ကဲရောင်းသွေးတက်ချီလေးဆုလို့လာပါပြီဒါတော့တက်တက်ရှိပါတော့။ကိုချုံးနဲ့လုပ်ကြည့်တယ်ပြင်းတယ်နော်။အော်တော့ပြင်းတော့နော်။ဟာဆော့တော့ဘယ်နော်။ဟာထီဟာဟာနော်။အောက်ရှိတဲ့နော်အောက်ရှိတဲ့။ဆက်လို့ဆိုတော့တော့ဘောတော့ထပ်ထွက်တော့ပဲတွန်းအောင်ကိုထီထုံးမင်းထုံးမင်းထိုးရလေရုံးမှာနော်တွန်းအောင်ဟိုခွဲလေဒီနေစီခွဲလေဒီညဖြောင်းခွဲဝိုင်းညဖြောင်းวันตูกระฟูที่ไอ้ปากแกโอเคกระฟูThank you.
နော်တက်တက်ရှိမှာနည်းနည်းကျလာကြရင်နော်ခုနောင်းလည်းအဲ့လောက်ထူးဝင်ထီးရအောင်နော်ထီးရနိုင်နော်ဒေါ်နောင်းလည်းโอเคบุรีเนาะพอน้องไว้เฉยๆเลยโทรมาที่โอที่เนาะโหรักโอ้พอมาเฉยๆแป๊บๆถ้าเจ้าที่อ่ะเนาะไปวอลเล็ตที่อ่ะวิวติดเดียวที่อ่ะเนาะโอ้နော်ဝိုင်လက်တင်နေချင်းတဲ့ပဲနော်အဲတော့နောက်တော့ဒီတော့ကြာနေပြီနော်တကယ်ချိုးတော့နောက်တော့လေးထိနေနေပြည့်ရနော်โอเคโอ้ลูกเนี่ยจะควรในลิเวเนาะเตยโตก่อนเนาะมันไม่ได้มาเลยโอ้ตะตองเยอะအဲ့ငါ့ထိုင်ဖိုက်လို့ခေါ်မှာကနော်ထိုင်ဖိုက်လို့ဝန်ချမယ်ရှိလို့ပါတော့ဒီလောက်ထိလောက်ထိပေါ်မှာအထူးအထင်းနေပေါ်ဖြစ်လာတယ်မွေးရလာတယ်နော်တီကူအနေနဲ့သုံးသက်လိုက်ငါမဒါမြန်မာရွေးရလို့ရတော့သုံးသက်တယ်နော်အချုံမပေးချင်းပေါ့အချုံမပေးမချင်းစေမောင်းနေမလဲမချမချင်းပေါ့နော်ပြေခု round 4 throw ရှိရစီလို့လာပါပြီโรราซีเยสิโลละเวเนาะโคเมนโลเกกันเนโอโคริเกโคริโอโอสตักิจอกมาเนลิเวเนาะเอโบรีโคเนเนနော်ဘူးတော့ဘူးနေနော်ဘူးဆုံးမင်းထောင်ရဲ့ချက်တွေချိတယ်အိုးပြန်ပေါက်ပါနေရောကျောင်းဘူးနော်ပြန်တော့တက်လာသေးရနော်ဟုတ်ဒီဖြောင်းဘုံနဲ့ချက်ချိတယ်ထုံးမင်းโอ้ครับช่างคุณนี่ชื่อดีกองเลยโอ้เจ๋งเลยเนาะเจ๋งเลยสอแล้วเนาะโอเคไว้เลยดีๆที่ช่วงเนี่ยพอช็อตทุกจะခုနကမကောင်းနဲ့တကယ်တက်ခွန်လေးလေးပဲနော်ဟိုကတူဘယ်ဝိုက်တဲ့တတိယညဆောင်တဲ့ဒီကောင်းလိုက်ချက်ကြီးရဲ့အော်အေဘူလစ်ခုနချရီ
con nó chết đi chết. Chết lấy rồi nó. Nó thắt là gì nó ở nó. Dù kia không nói chuyện nó ổn này thì nít mà sẽ không có biểu trợ trình khác về nó thằng này tụi cứ chỉnh lại xong video nó cũng phải quay để chi nó có được gì ô nhà xong trận chết đi về mình em bu rồi nó bu này nó cho nó nhà xong này chi đấy cái khu này nó cross về đại cái rau chua đó, rau chua thì chi nó, bao số này bên nó là, chung này bao bao trộn bên nó, cái gì gì này bị xong rồi nó, cái chi đi, cái nào này này trộn đi, trong này thằng này tuyệt đi rồi. Thế nào xong chỉ cho xin lỗi lại nó. Thế rồi hóa chim nhau vào nó. Tôi dùng cái để trí này nó. Tôi thấy cái này, cái này. Cái chết đi nó, chết đi đi, thì nó. Số nó ông ấy tới mà chắc là cái chắc là lý nó. Ô số gì? Thế thắt là gì nó đâu? Thế nào thắt là gì nó? Ô mau đi. Ô thì chết đi. Cái bố coi là đi con nào là tôi nào xong biểu nó coi là đi thì đấy không mình lên
လဲထိုးနိုင်ဖို့ကျိုးသွားပြီမဲ့ခေါင်းအောင်ဝင်မကုန်မရှင်းနိုင်ဖြစ်နေတော့မကျော်နိုင်ဖြစ်နေဟို5 kg ခေါင်းအောင်မတည့်ရဖို့တော့မလိုဖြစ်နေတော့ဘက်ကူလေးထည့်ရဖို့ short okay round 5အကြည့်မှာပြီးဆုံးသွားတယ်နော်ကျွန်မအနေနဲ့တော့အလေးမထိုးနိုင်ခဲ့ဘူးကောနော်။ဒီလက်တော်လေးဖွဲသွားနေတယ်နော်။ protection နိုင်တယ်နော်ဒေါနောင်းတော်မာနော်။အဲ့လိုမာတဲ့ဒေါနောင်းအောင်တွေ့မချောင်ဘလို့လေးထိုးသွားလဲဆိုတော့ကျွန်တော်ရဲ့ channel ထဲမှာဝင်ကြည့်လို့ရပါမယ်နော်။ဒီသားတော့ဒေါနောင်းအောင်နဲ့ tournament လေးပြည့်စုံမလေးဖြစ်ပါလေ။ဆိုတော့အစိုးရကြီးကြည့်ကြည့်ပြီးတော့အလုံးကျွတ်ကျွတ်ပါလေ။ဘလို့ဆွေးဝင်ကြတယ်လည်းပူရောက်ပြီကော။ဒီလိုပုံမှန်တက်စပ်နေမှာဒီလိုကျွန်တော်ရဲ့ YouTube channel လေးကို subscribe လုပ်တော့ပြချင်ပါတော့ကျွန်တော်ကြည့်ကြည့်ပါမယ်